อ๋อกูยังจังหรอมาเย็นเนี่ยอยู่พวกซ้อมแยกทาไปครับแล้วมารู้ลิเมียนเนี่ยก็ทําไปเลยสอแค่นี้สอเตียวแท้ก็တော့ไม่ก้าวเลยไม่ก้าวสรอกก็ตู้ตั่วก็ไทมิ่งมอไทมิ่งแบบโหป่ะเนาะอเมียนเนี่ยเตียวแท้จ้ะอเมียนเนี่ยติๆตันๆเองเนี่ยตะโกก้าวเส้นสั่นว้ามาซูเลยเย็นเนี่ยมาก็2รอบอยู่มั้ยรู้ซ้อมแยกทาไปตาป่ะเนาะเอ๊ะไอ้ตั่วแล้วไม่พี่อ่ออาทิตย์เยอะไปจ้ะบอกกู35นี่ชื่อบีสวยแล้วค้าจ้ะเนาะคลีอยู่มาเนี่ยมวยมาเนี่ยสรอกอ่ะเนี่ยชูไล่ตาชูไล่ได้เฉยมาโคนาบายก็ผิดตัวแล้วไม่ติดกูก็เลยอยู่กูก็เลยอยู่โคนาบายก็เลยผิดだแม้กูก็ไปจีนเหมือนกันมาไม่ติดอูตองลงมาไม่ติดตดตวลาๆซ้าๆตดตวโคนาบายผิดตัวแล้วมาไอ้นี่บายไอ้นี่ซิ้งกาลาเลยมาไม่ติดเด้อโอเคๆอ่ะพี่ก็เลยเนเน่หนีลงไม่กลางอันนารุไอ้มาดีตะมี้เลี้ยงว่ามาไม่ผิดกูเลยโอเคๆไอ้กาจังไอ้กาจังมาอันนารุขาวหมูดารุผิดลาได้คาจังมาอ่าสิเสียเสียสิจิออกมาเอ๊ะชินีบีบ่เนาะถ้าไม่ชินีสว่าแล้วกูก็ไม่ยอมเอ้าหุบป่ะมะล่ะบ่โอเคแล้วต่อมาเสร็จไล่ออกมาบันละลงบันละมันน่ะไม่ติดอ่าแล้วต่อมาโอจีเนี่ยต่อไปออกมา3ละเอทรัสซ้อมย้ายไล่ต่อมา3ละจ่อบ่เนาะไม่ติดบ่อามาโหดีสเตย์โฮมกาลาตัวมาเนี่ยช่วยซะไล่จ๋าล่ะบ่ได้บ่เนาะลาไปเฉยมามาอกงโหดูไปเปาะเลยไอ้ดิสเตย์โฮมกาลาเนี่ยกูก็วินชื่ออ่ะเนี่ยตั๋วโหยักกะตั๋วกว่าขึ้นเนี่ยโหลขึ้นเนาะเอ้าโหลถึงจ้าบ่เนาะอะคูมาโคโรนากาลาโคโรนาขึ้นแต่กาลา2ละ3ละนี้ละไปชื่ออ๋อละ2ละจ่อละไปชื่ออ๋อแล้วมา3ละจ่อว่าบาดิชื่ออ๋อไม่ตายเงินเนี่ยมามองเลยส่งเป็ดพี่รอส่งเป็ดทาพี่ตาส่งเป็ดพี่รอรอมามารู้อ่ะรู้เปล่ามั้ยโหอะไรเกษตรไอ้กုံลงกုံลงชิ้นท็อปไล่ตาบ่เนาะအဲ့လိုမျိုးဆိုတဲ့အတွက်ကိုဂျူမဲလောက်ဟာဆုံးမြတ်တော့တားပြီးသားမဆိုတော့နှစ်ယောက်ကိုယူမှာဒါပေမဲ့နှစ်ယောက်ပြီးရင်တော့မယူတော့ပြီးသွားပြီပေါ့နော်ခလေးကတော့နှစ်ယောက်ကိုယူမှာဆုံးမြတ်ထားပြီးသားဖြစ်တဲ့အတွက်ကိုသူကလည်းယူမယ်ကိုကလည်းယူမယ်ဒါပေမဲ့ဒီတော့မြင်မြင်ရလာမယ်လို့တော့တကယ်မထင်ဘူးမတော်ပါဟိုတစ်နှစ်လောက်တော့ကြာအောင်မထင်တာပေါ့နော်ဒါပေမဲ့မြင်သွားတာပေါ့ဟုတ်ကဲ့ဟောရပါ तू ကလိုချင်တာ तू ကမိုင်းအမရေညီမရေကလေးတွေမပြောတယ်အဲ့မှာမောင်နေညီမရေဆိုတော့မဟုတ်ဘူးမိမိပိုက်တာကလေးပဲလိုချင်တာတော့အရင်လိုချင်ဟုတ်တယ်ပပမောင်နေသူမြတ်ဘာလေးလိုချင်တာသူ့ဘာလေးလိုချင်တာညီမလေးမာယောက်ျားလေးသူမိနဲ့လေးနှစ်ကျော်ပြီပေါ့နော်9နှစ်တည်းရောက်ပြီပေါ့ဟုတ်တယ်တော်တော်ချစ်တယ်သူကမနိုင်မနိုင်စိတ်တစ်တော့ဆိုရင်လေမျိုးစုံလေးသူစော့တာမအဲ့လားသူ့ကိုသူစော့ရင်ဖုံးတစ်လုံးနဲ့မနိုင်ဘူးမနိုင်ဘူးတကယ်မနိုင်တာတော်တော်တော့ချိန်ရမှာတော်တော်လောက်တတ်တယ်မလည်းမပြောတတ်တော့သူအဲ့ဖုံးတစ်လုံးနဲ့သူလုံနေရတယ်ကလေလုံးမစပင်းနေခါအားဘလို့လည်းမသိဘူးအဲ့လိုတွေပါသူလုံတာမအိတ်ချက်ကြော်သွားမှာကြော်သွားမှာမလည်းအခုသူများကြီးပြောတယ်မရေဘိုက်ကြီးနဲ့ပေါ့နော်ဟိုအေးစီလေးပုံမှန်လေးနဲ့ဖြစ်ဖြစ်အော်မမန်လေးပဲလောက်သွားပါတော့အခုချိန်မှာလေမလေးဟိုလူဆိုတာကတော့နားကျင်တာပေါ့နော်အေးစစ်စစ်လေးနေကျင်တာပေါ့ဘာမှမရှာပဲနဲ့ဒါပေမဲ့မရှာလို့မရအောင်အခုချိန်မှာဒစအနေနဲ့စရှာဘာလို့လဲဆိုတော့နောက်တစ်ယောက်နောက်တစ်ယောက်ရည်ဆိုရင်မဟိုဘယ်လိုပြောမလဲမတို့ဒီဒီစူးကိုဝေးစားမီဆိုတော့မတို့အဲ့ဒီဟိုအားစိတ်လေးဘာလေး OG လေးပြရမယ်ပြီးရင်ဒရက်ဆာအားလည်းလာပြီးပြီးခလေးမွေးစိတ်တွေလာပြီးပြီးတော့မအခုဒါကန်ပေးနေတာကိုအခုဈေးရဲရောင်းနေတာဆိုတော့ကန်ပေးနေတဲ့ချိန်အဲ့တော့မှကန်ပေးနေတဲ့ချိန်မှာမှနှစ်ဆစ조사ပြီဘာဖြစ်ဆိုပင်မန်းရင်ပင်မန်းမစီ조사မယ်ကိုလည်းခယူးဆိုင်မယ်ပင်မန်းမစီ조사မယ်ဘာဖြစ်ဆိုကန်လည်းပေးနေကွယ်ကိုလည်းအရန်ရောင်းနေရတယ်ကွယ်အဲ့အချိန်မှာကိုပို조사လိုက်တယ်ပြီးတော့မှမလုံနိုင်တော့တဲ့ခါမှအရန်ဘိုက်ကြီးတလောက်ကြီးပူလာပြီဆိုမှမလုံနိုင်တော့ဘူးလေဝေးကန်နေပြီဆိုလည်းမှနားလာမှာပြီးတော့ငွေပြီးွားတဲ့အချိန်သွေးနူတာနူအဲ့အချိန်မှာလည်းမှနားမှာဖြစ်တဲ့အတွက်အခုအချိန်မှာမှအရန်တက်ပို조사တယ်ကံလေးကလည်းပေးနေတဲ့အချိန်ကိုယ့်ကိုအဝယ်တွေလည်းလိုက်နေတဲ့အချိန်ဆိုတော့မှအရင်ကတည်းကလည်းပို့ပေးမယ်နဲ့ပို့ကြိုးစားတယ်။အော်ရုပ်ရှင်တွေပြန်ဆိုင်တော့ရိုက်မှာပေါ့။အာခေါ်တဲ့လူရှင်ရိုက်မှာပေါ့။ဘာဖြစ်လဲဆိုတော့မားတို့ရဲ့အဓိကတမူဝန်ဆောင်ကအနုပညာလေ။အနုပညာအလုပ်ပဲမားတို့
လုတ်ခဲ့တာဒီဇိုင်းမမှန်ဒါပေမဲ့အခုချိန်မှာကအဲ့ဒီဘက်မှာကအဆင်မပြေဘူးအကုန်လုံးရန်နာချတဲ့အတွက်ကိုဒီစီးပွားရေးလိုင်းကိုပြောင်းလိုက်ရတာပေါ့နော်ဒါကလည်းမဟိုဟာဗီဒီယိုတွေမဖြစ်ခင်ကပြောင်းလို့ဆိုပေမဲ့လည်းဘယ်လိုပဲပြောအမှုပညာသမားတော့အမှုပညာကိုချစ်တယ်လေစိတ်ထဲမှာမျက်ရှိတဲ့အတွက်အဲခေါ်ရင်တော့ရိုက်မှာတချို့တွေကြောက်ရလဲကိုကဒီဘက်မှာစီးပွားရေးဒီလိုလုပ်နေဆိုတော့သူတို့ကဤတော့မလုပ်တော့ဘူးလားဘာညာနဲ့ဆိုပြီးခေါ်တာတော့ရှိမှာပေါ့နော်ဒါပေမဲ့ခေါ်ရင်တော့ရိုက်မှာပါလို့ဘာဖြစ်ဆိုအခုချိန်မှာတော့မဘိုင်ကြီးနေဆိုကလေးမွေးပြီးတော်တော့ဝင်နေတူတယ်နော်ဟုတ်ရှိတော့ရိုက်မှာပါလို့ခေါ်ရလို့ရှိရင်ရိုက်မှာပါဘယ်လိုပဲပြောပြောဤတုံလုံးအဲအင်တာဗျူးလေးတန်းရင်အဲဤတုံလုံးမိသားစုလေးကိုအမြင်နဲ့ချစ်တဲ့စိတ်လေးနဲ့ပဲပေါ့နော်အမြင်နဲ့ကြည့်ပေးကြရဲပြိတ္တပောင်းလေးကျေးဇူးတင်ပါတယ်အဲဤတုံဒီခုအင်တာဗျူးရဲ့မှာဤတုံဖြေကြရဲတယ်မှာအမအင်းများပေါင်းဝိုင်းလေးခွင့်လို့ပေးပါရင်တောင်းမယ်ကျင်ပါတယ်အာဘောနောခဏရတမီပေါင်းလေဘေးဆိုအန်ရဆိုကတ်ဆိုယောကဆိုမြန်မာလေးပြင်ဝင်ကြပါစီလို့ဟိုဟိုဤတုံလို့ဘလိုပဲပြောပြောချစ်ချစ်မချစ်ချစ်မုန်တိဖြစ်စီချစ်တိဖြစ်စီကြိုက်တိဖြစ်စီမကြိုက်တိဖြစ်စီအပေးတဲ့အကုန်လုံးကျေးဇူးတင်ပါတယ်အမပေးတဲ့အကုန်လုံးလည်းကျေးဇူးတင်ပါတယ်တော့မြဲနေပြောပြပါရင်လိုင်းတွင်လည်းဘလိုပဲပြောပြောလူဆိုတာကတော့မျိုးစုံရှိရဲ့အပေးရလူရှိရအမပေးရလူရှိရဲ့ဒါမဲ့ဟိုချစ်ကြရဲ့လူများရဲ့ပဲလည်းအများကြီးကျေးဇူးတင်ပါတယ်လို့ပြင်ဆင်ကြည့်လို့ချင်ပါရှင့်အစ်တော်ဒီလောက် online မှာရအောင်မနည်းနည်းပေါက်ဆိုးရလေနည်းနည်းမဟုတ်တော်တော်ဆိုးရပေါ့နော်အဲ့လိုပေါက်ဆိုးနေတဲ့ချိန်ကြီးကိုတီးခံရပြီးတော့အပိတ်ကြတဲ့အစ်တော်ရဲ့လူကြီးလူအောင်အများနဲ့ဝင်နေတဲ့ customer အစ်တစ် customer အားလုံးအားကြီးကျေးဇူးတင်ပါတယ်အစ်တော်ကိုတကယ်အပိတ်ရဲ့လူတွေအနည်းဆုံးအသိနဲ့သိမှုတွေပဲအဲ့လိုမျိုးပေါ့နော်တစ်ခါယူ90 100တမားတွေပဲအထက်30ဆိုတာတော်တော်ရှားတယ်ပေါ့နော်အဲ့တော့အမားကြီးတယောက်ကျေးဇူးလေတကယ်ကျေးဇူးတင်ပါတယ်ဘလို့ပဲပြောပြောအခုချိန်မှာမှဒီဘက်လုံးလိုက်တဲ့ချိန်မှာကိုယ့်အပေးရဲ့လူကကိုယ့်ရဲ့ထမင်းရှင်ပဲဘာလို့လဲဆိုတော့သူတို့ဒီလိုဝယ်နေကိုရောင်းရတယ်ရောင်းရတဲ့ချိန်မှာကိုယ့်အတွက်ချောင်းလေတယ်အဲ့တော့အားလုံးကိုတကယ်ကျေးဇူးတင်ပါတယ်လို့အမြင်နဲ့လဲဟိုချက်ပြီးအပေးကြပါလို့ဤတော့ဘက်ကလည်းအစ်တစ်အစ်တစ်တွေနဲ့ဆန်းအောင်ဟိုစက်တစ်တားကြီးကိုအမြင်နဲ့တင်ပေးပါမယ်လို့အာတကယ်ကျေးဇူးတင်ပါတယ်လို့ရင်းနဲ့လမ်းလမ်းလေ